အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းတင်ကား channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းတင်ကား channel ကနေအခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ရှမ်းဇေယျလေးဆရာငယ်ရဲ့1385ခုနှစ်တည်းတနစ်စာဗီဒီယိုဟောဆရာကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဆရာကြီးကိုနားမစင်ပြီမှာကျွန်တော်တို့ရဲ့မင်းတင်ကား channel ကို subscribe မရသေးဘူးဆိုရင် subscribe နှိပ်ပြီးအားပေးသွားကြပါနောက်နေ့မှဟောဆရာမယားအမျက်နှာစင်နိုင်ရန်အတွက်လည်းလိုင်ရန် share လေးလုပ်ပေးသွားဖို့မမေ့ကြပါနဲ့နော်ကဲကူဆက်လက်ပြီးတော့ရှမ်းဇေယျလေးဆရာငယ်ရဲ့ဟောဆရာကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါခင်ဗျာအခုတစ်ခါဆက်လက်နားဆင်ရမှာကတော့တနင်္လာသားသမီးများအတွက်ဆရာငယ်ရဲ့တနစ်စာဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာကောင်းပြီဒီတစ်ခါတော့တနင်္လာသားသမီးတွေအတွက်1385ဆရာတို့1385ခုနှစ်အတွင်းမှာတနင်္လာသားသမီးတွေအနေနဲ့တနည်းအားဖြင့်ဒီ1385ခုနှစ်အတွင်းမှာဆိုရင်တနင်္လာသားသမီးတွေအတူကြီးယူဆရမယ်အထူးသဖြင့်မိမိအနေနဲ့ကံအရနှိမ့်လိုက်မြင့်လိုက်မြင့်တုံနှိမ့်တုံဖြစ်တတ်တယ်လို့ပဲတနင်္လာသားသမီးတွေဟာမေတ္တာရေးနဲ့အရှိရေးနဲ့ပတ်သက်ရင်ကံကောင်းရင်စီးပွားရေးလူမှုရေးနဲ့ပတ်သက်လို့ကံညံ့သွားတတ်တယ်ဒီလာမယ့်နှစ်မှာထို့အတူပဲမရဏအိမ်မှာတည်နေတဲ့အတွက်တနင်္လာသားသမီးတွေဟာဒီရက်1385ခုနှစ်အတွင်းမှာဆိုရင်အရာရာကိုယ်တိုင်မပါရင်မပြီးပဲဖြစ်တတ်တယ်ဟိုကိစ္စမှာလဲကိုပါတယ်ဒီကိစ္စမှာလဲကိုပါတယ်ထို့အတူဟိုအရာကိုလဲကိုပါတယ်လို့ဒီအရာကိုလဲကိုပါရတတ်တယ်နဲ့ဖြစ်တဲ့အတွက်မတ်ပါကိုပါကိုပါမတ်ပါလေးဖြစ်တတ်ပါတယ်ဗျာဒါကြောင့်1385မှာတနင်္လာတွေဟာမရဏမှာတည်နေတဲ့အတွက်အရာရာကိုမိတ်ဆွေတို့အနေနဲ့ပါဝင်စွမ်းဆောင်ရမယ်ဒါပေမဲ့တခုကမိမြပင်ခက်ခဲစေကမူအစမှာအားနေတယ်ဖြစ်ရကိုရှစ်တယ်ဇာကလေးရှိတယ်နော်အသေးလေးတွေပြီးပါနော်ဟုတ်မိတ်ဆွေတို့က1385မှာအစမှာဘာကိုစလို့ရင်မောရတာမျိုးတွေအစမှာရင်ပူရပေမဲ့အဆုံးတက်မှာအစမှာဘလောက်ပဲခက်ခဲအဆုံးတက်မှာထိတ်ထအောင်မြင်သွားမယ်နှစ်ဖြစ်တဲ့အတွက်တနင်္လာသားသမီးတွေအတွက်စကားလက်ဆောင်မှာ1385မှာဘာကိုမှလွယ်လွယ်နဲ့စိတ်ထက်ကြဘူးမလိုပဲနဲ့ဇွဲထက်ဇွဲမှန်အားပြည့်ပြီးတော့ဇွဲရှိမှအောင်မြင်မယ်နှစ်ဖြစ်တဲ့အတွက်เสียสะจ้อตันนี่ล่ะ4จังงานหลบไปได้โอเคป่ะซวยท่านซวยกองง่ําเม2ဖြစ်တဲ့အတွက်တနင်္လာသားသမီးတွေซวยရှိသူဖင်မြဲသူဟာပုံမအောင်မြင်တိုးတက်မဲ့2ဖြစ်ပြီးတော့ซวยအားနေတဲ့သူတွေနည်းနည်းလေးဖင်မမြဲနေရမမြဲเสียလို့ပေါ့ဟိုဘယ်လိုပြောမလဲဟိုဘယ်လိုပြောရိုးသွားတက်တယ်တနေရာထဲမှာစောက်ချလောက်ရတာအဲဘေးတင်เสียဖြစ်လာတာလေเสียတနေရာထဲစောက်ချမလို့ရှိပြီမဲ့ဟိုမမြဲဒီမမြဲဖြစ်မမြဲတာအထူးသဖြင့်မဟာဗုဒ္ဓကျွန်းဖွားလေးဆိုတနင်္လာလေးဆိုပို့ပြီးခရူးဆရာလေးပေါ့ဒါတရားတော့ထားပါတနင်္လာသားသမီးတွေအနေနဲ့နေရာတကာဆွတ်ဆွဲမြဲမြဲလောက်ရစိတ်ကူးရှိဖို့လိုအပ်တယ်လို့ဆရာကစကားလက်ဆောင်လေးပေးချင်ပါတယ်ထို့အတူပဲတနင်္လာသားသမီးတွေဟာအရာရာမိမိနဲ့နေနံတူတွေကိုခရူးဆရာမယ်တနင်္လာသားသမီးချင်းတွေဟာမိတ်ဆွေတို့အတွက်ဒုက္ခတောကဖြစ်စေတဲ့ကားတွေဝယ်တာမျိုးတွေကားဝင်တာမျိုးတွေဆိုရင်အထူးဂရုစားရမယ်အရာရာလှုပ်ဆောင်တဲ့အခါတနင်္လာနေ့နန်းသူကိနဲ့တွဲဖက်လှုပ်တာမျိုးတနင်္လာမှာစတင်တာမျိုးတနင်္လာနေ့တွေမှာအခါယူပြီးလှုပ်တာမျိုးတွေလုံးဝစင်ကျင်တက်ပါတယ်။ဘာကြောင့်လဲဆိုတော့ရင်မောရတတ်တော်နှစ်ဖြစ်လို့ပါ။ဆရာကလေးကဗန္ဓနှစ်လဲတယ်။ဆရာက14နှစ်ရှိသေးတယ်။ဆိုတော့တနင်္လာသားသမီးရဲ့အနေနဲ့မိတ်ဆွေတို့အနေနဲ့တွဲဖက်လုံမယ်ဆိုလို့ရှိရင်တော့အထူးသဖြင့်တနင်္လာတွေကိုဂရုစားရမယ်တနင်္လာစနေသားသမီးတွေကိုမိတ်ဆွေတို့ဂရုစားရမယ်တနင်္လာနဲ့စနေသားသမီးတွေဟာတနင်္လာသားသမီးတွေအတွက်အကျိုးမပေးဘူးအရာရာကိုဂရုစားရမယ်ထို့သူတွေအတွက်ရင်မောရတတ်တယ်ကျမကြီးနဲ့ပတ်သက်လာတဲ့အခါတနင်္လာသားသမီးတွေဟာတွေးတူတွေးတတ်တယ်ဖြစ်တတ်တယ်ငွေကြေးနဲ့ပတ်သက်လို့အယုံမလွယ်သင့်ပါဘူးငွေကြေးကိစ္စတွေမှာအလိန်ခံရတတ်တယ်လက်တွေကြကြလှုပ်ဆောင်မှာလက်တွေကြကြလှုပ်ဆောင်မှာနောက်ကတိလူယုံငွေကြီးနဲ့ပတ်သက်ရင်အယုံလွယ်တာမျိုးတွေလုံးဝအကျိုးမပေးပါဘူးနိုင်ငံခြားခရီးသွားကိစ္စတွေပတ်စဖို့ဗီဇာလုပ်ငန်းတွေဟောစတင်လုပ်မယ့်အလုပ်တွေစတူလုပ်ငန်းတွေမှာဒိဋ္ဌာလုပ်ဆောင်ပါရာထူးလုပ်ငန်းကိန်းနဲ့ပတ်သက်လာရင်ရာထူးပြောင်းရွှေ့လောက်ကိန်းနဲ့မိတ်ဆွေများတစ်ချိန်ထပ်ပို့ပြီးလုပ်ဆောင်ရတတ်တယ်တနည်းကသာသမီတွေအကျိုးမပေးတာကတော့ကြက်သွေးရောင်စင်ဆွေရောင်ခဲရောင်တွေကိုစင်ကျင်တင်ပါတယ်ဆရာ14နှစ်ပဲရှိသေးရလားအရင်ကလေးစားပါလေဆရာ25ပါเนาะငွေနံเนาะဆရာတော့25အဲဆိုတော့နှစ်ယောက်လုံးကတနင်္လာဖြစ်နေတယ်
ကိုကြောစင်ပြီးဆိုင်ပါခင်ဗျာတနင်္လာတနင်္လာတွေသဘောထားမတိုက်မဆိုင်ဖြစ်တတ်တယ်တယောက်ကဒါဆိုတယောက်ကဟိုကဖြစ်တတ်တယ်ဒါကြောင့်တနင်္လာသားသမီးတွေအနေနဲ့ပြူစားအထူးသဖြင့်လူငယ်တွေအရှိရင်းနဲ့ပတ်သက်လာတဲ့အခါအင်္ဂါသားသမီးတွေနဲ့ပတ်သက်ပြီးတော့ဂယုစားရမယ်ထို့အတူဂျားတုံးချမဝင်ကောင်းဘူးအရှိရင်းနဲ့ပတ်သက်လို့ထိလွယ်ချလွယ်ပြက်လွယ်ခတ်လွယ်ဆက်လွယ်ဖြစ်တတ်တဲ့အတွက်တနင်္လာသားသမီးတွေဟာအရှိရင်းနဲ့ပတ်သက်လို့အားနည်းစေတော့နှစ်ဖြစ်တယ်လို့ပဲတနည်းအားဖြင့်သုံးသပ်ရှင်းပါတယ်ခင်ဗျာ1985တခုလုံးမှာပညာကိုကိုစားပြုသောနှစ်ဖြစ်တဲ့အတွက်မိတ်ဆွေနေသားတိုင်းနေနဲ့ပညာရက်တစ်ခုခုကိုတက်မြောက်ကျွမ်းကျင်အောင်တင်ပါမိတ်ဆွေတို့အတွက်အရာရာအထောက်ပံ့ဖြစ်စေမယ့်နှစ်ဖြစ်ပါတယ်တနင်္လာသားသမီးတွေလည်းပြီးရအခါအဓိကအားဖြင့်အင်္ဂါသားသမီးတွေလည်းပေါ့